မင်္ဂလာပါပရိသတ်ချစ်ခင်ဗျာကျွန်တော်တို့ကောလရှင်မြန်မာကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြောသွားပေးမယ့်အကြောင်းအရာကတော့ COVID-19 နဲ့ပတ်သက်ပြီးတော့သတိစံဒီအပေါ်ဘလောက်ထိချိန်ချောက်မှုတွေဖြစ်နေပြီလဲဆိုတာကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ကိုဗစ်ကူးစက်ရောဂါဖြစ်ပွားမှုနဲ့အတူရှင်တွဲဖြစ်ပေါ်လာကတော့အကာအကွယ်အဖြစ်အသုံးပြုကြတဲ့တခါသုံးမှတ်တွေရဲ့အန်ဒီရယ်ပဲဖြစ်ပါတယ်လူတွေကတိလို့ရှောင်းနိုင်ပေမဲ့သိက္ခာန်တွေကတော့မတိတဲ့အခါတကယ်အန်ဒီရယ်တစ်ခုကိုဖိတ်ခေါ်နေသလိုပဲဖြစ်လာနိုင်ပါတယ်အထူးသဖြင့်တော်ရိုင်းသိက္ခာန်တွေဖြစ်တဲ့ငှက်ရေသတ္တဝါတွေမှာအထူးခိုက်ရဆုံးဖြစ်ပါတယ်ကျွန်တော်တို့လူသားတွေစွန့်ပစ်လိုက်တဲ့တကားသုံးမတ်တွေဟာအခုဆိုရင်သိက္ခာန်ကဘာသို့ရောက်ရှိလို့နေပါပြီကျွန်တော်တို့အခုတွေ့နေရတဲ့ပုံလေးကတော့မလေးရှားနိုင်ငံကွာလမ်းလမ်းဘူးတောင်ကုန်းလေးပေါ်မှာမတ်ကိုစားစရာမှတ်ပြီးဝါစာရင်ကနေပြီးတော့ဆိုးနစ်နေတဲ့မြောက်ကလေးတွေကိုတွေ့ရနေတဲ့ပုံလေးပဲဖြစ်ပါတယ်နောက်တစ်ပုံကတော့ဗီတိန်နိုင်ငံမှာရှိတဲ့ပင်လယ်ဇင်ရုံငှက်တွေရဲ့ခြေထောက်တွေမှာမတ်တွေချိတ်လို့နေပြီးတော့တွားလာရအခက်အခဲဖြစ်နေတဲ့ပုံလေးပဲဖြစ်ပါတယ်ကူလိုကလစ်ဆန်လေးတွေဒုက္ခရောက်ပြီးအသက်အန္တရာယ်ကိုချင်းချောက်ခံနေရတဲ့အဓိကတည်ရခံကတော့ကျွန်တော်တို့လူတွေကြောင့်ပဲဖြစ်ပါတယ်လူတွေဟာဆိုရင်ဖြင့်တခါသုံးမတ်တွေအသုံးပြုပြီးရင်မစင်မချင်းဖြစ်ချင်ရာကိုလွတ်ပြစ်ချလို့ပဲဖြစ်ပါတယ်ထို့အခါလူသားလမ်းတွေရေဆင်းပေါက်တွေကမ်းခြေလိုနေရာတွေနိုင်ငံရဲ့လူစီကားလိုနေရာတွေမှာမတ်တွေဟာပြန့်ကျဲလို့နေပါတယ်မက်စ်တွေအပြင်လက်အိတ်တွေအခြားကာကွယ်ရေးပစ္စည်းတွေ PPE တွေပါမကျန်မြစ်တွေပင်လယ်တွေသမုတ်တရားတွေတွေထိပါတွေ့လို့နေရပါပြီ။ဒါကြောင့်လူချင်းမင်းတို့အနေနဲ့လေဒီဗီဒီယိုလေးကိုကြည့်ပြီးပါပြီဆိုရင်တော့ပြင်ဘာမှနားမလည်မသိရဲသိစံတွေကိုကာကွယ်ရာရောက်အောင်မက်စ်တွေကိုစနစ်တကျစွန့်ပစ်ဖို့အတွက်ကျွန်တော်တို့ကော်လရှင်မြန်မာပြည်ကနေတည်ယူတည်နေတိုက်တွန်းလို့ဆိုလိုက်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ